ကျွန်တော်တို့တောင်တဝင်းရေလောင်တမန်ကြီးဟာပေါ့ကျွန်တော်တို့ဒီတက်ရှိအချိန်တွေရ96ကနေပြီးခဲ့တာဆိုတော့ဒီနှစ်စီဆိုရင်20လေးနှစ်တက်တန်းရှိပြီတက်တန်းရှိတဲ့အခါကျတော့သူကတက်တန်းရတော့လကောင်အကြောင်းမျိုးမျိုးကြောင့်သူကဒီအဲကွဲနေကြမှုတွေဖြစ်လာတယ်ပေါ့အကွဲနေကြမှုတွေဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ဒီဟာပေါ်မှာကျွန်တော်တို့ဆိုရင်စိတ်တင်တယ်ကျွန်တော်တို့ဒီဖြစ်နေကြတယ်ဒီဆေ
တောင်းချီနေတဲ့နေရာနဲ့ဧကမြောက်စွာရှိတဲ့နေရာဖြစ်ပါတယ်အဲ့တော့အဲ့ဒီကလူတွေအနေနဲ့ဒီဆဲကြီးပေါက်ကြလာလို့ရှိရင်တော့ဟဲ့လားအလွန်ဆုံးရှုံးကုန်မဲ့သဘောရှိပါတယ်နောက်တစ်ခါပခေါင်းမြို့နယ်အနေနဲ့ကျွန်တော်တို့ဟာဒီဆဲကြီးဟာဧက6000ကျော်ရေပေးဝေထားတဲ့ဆဲကြီးဖြစ်ပြီးတော့ပခေါင်းမြို့နယ်ကတောက်ရတဲ့ area ဟာ4900ကျော်ပဲရှိတယ်ဒါပြင်နဲ့အဲ့ဒီဆဲကြောင့်ဘဝပြက်လိုက်တဲ့ပခေါင်းမြို့နယ်ကကျေးရွာတွေဟာအဲ့ဆဲထဲမှာ15ရွာလောက်ရှိတယ်အဲ့15ရွာဟာဘဝပြက်ပြီးသားဖြစ်တယ်အဲ့တော့ဒီဆယ်ကြီးရဲ့အနည်း20ကောင်းကျိုးအတွက်ကျေးရွာ15ရွာဟာစီးပွားရေးဘဝပြည့်ပြီးသားဖြစ်တယ်။နောက်ထပ်ဒီဆယ်ကြီးကထပ်ကြိုးကြမယ်လို့ရှိရင်ပခေါင်းမျိုးနဲ့ဟာဒီထက်ပိုပြီးတော့အသက်အိုးအိမ်စီးစိမ်တွေဆုံးရှုံးနေတဲ့အကြောင်းရှိတယ်။အဲ့ဒီအတွက်ပြည်သူလူထုကအများကြီးစိုးရိမ်နေတယ်။အခုသူတို့ကတော့ဘယ်ချိန်သွားသွားဘယ်ချိန်မပြောပြောစိုးရိမ်စရာမရှိဘူးမရှိဘူးပဲပြောတာပဲ။ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့သတိပြုရမှာမကြသေးခင်နေဖြစ်ဖြစ်သွားတဲ့ဟာတွေတာရကတွေလည်းရှိပါတယ်။အဲ့ဒီဟာတွေကိုလည်းပြည်သူတွေအနေနဲ့တော်တော်ထိတ်လန့်ထိုင်လန်ကြောင်းရုံနေတယ်ပေါ့ရေမြင့်နေပြန်ကြည့်လို့ရှိရင်လည်းပဲဆယ်ကြီးကပခေါင်းမြို့နယ်ထက်ပေ150မြင့်တယ်ပခေါင်းမြို့ထက်ပေ150မြင့်တယ်အဲ့ဒီအရင်မှကနေတဲ့ရွာလေးကရက်တရွာလေးဖြစ်တယ်တကယ်လို့သာပေ150ရှိတဲ့အဲ့ဒီဆယ်ကြီးကအပေါက်ကလေးတစ်ခုဖြစ်သွားလို့ရှိရင်ကျွန်တော်တို့ကြုံမှုတဲ့ဟဲ့လားတီဗီထဲမှာမြင်ခဲ့မှုတဲ့ဆွာရေဆွာဆယ်ကျိုးတဲ့ရေပေးတယ်လေဆိုးမယ်အဲ့ဒါနဲ့ရှင်းလင်းလို့ရှိရင်ဒီဆွာကဆယ်တို့ပခေါင်းကတောင်တွင်းဆယ်နဲ့ရှင်းလင်းလို့ရှိရင်စီမီခွက်နဲ့သကောလောက်ပဲရှိကိုယ်ဆယ်ရီကစမီကွက်လောက်ပဲရှိတယ်ပခေါင်းကဆယ်ကသကောလောက်ရှိတယ်အဲ့တော့ဒီဆယ်ကြီးဒါဖြစ်သွားလို့ရှိရင်ကျွန်တော်ပခေါင်းမြို့နယ်သားတွေဟာအသက်အိုးအိမ်စီးစိမ်တွေဆုံးရှုံးရကြီးရဲဆိုတဲ့စိုးရိမ်ပူပန်မှုနဲ့ဆန္ဒပြကြတာဖြစ်ပါတယ်အတိအကလုတ်ပေးရမှာတော့ကျွန်တော်တို့အခုဆန္ဒထုတ်ဖော်သလိုပဲအတိအကဒီဆယ်ကြီးကိုကျွန်တော်တို့ကတော့ဒီရေးလောက်ရေးတိုးလောင်မှုတွေနောက်ထပ်မလုတ်သေးရင်တော့ပါဘူးအဲ့တော့ကျွန်တော်တို့ပြောရင်တော့အမှားပေါ့မမှားသောအချိန်နေမသေးသောဆေးသမားပညာရှိသတိပြခဲဆိုတော့သူတို့သတိပြခဲပြီးတော့ပြည်သူတွေအသက်အိုးအိမ်တွေဆုံးချုံနေတာမှာကိုကျွန်တော်တို့အများကြီးအညံ့ကိုစိုးရိမ်မိပါတယ်